မှာငင်းရစွာစီကြကြွရှိတော်မူကြပါဗျာအမေရိကန်တာမတ်ကြီးကိုတိုင်းလင်လက်ဖျားနိုင်ငံမှာအစိုးရမွတ်စလင်များကြောင့်တည်ဆုံးခဲ့ရပါသည်ဗျာထို့အတွင်ဘုရားတပည့်တော်တို့ရဲ့ဘာသာသာသနာထောင်းတန်းစင်လာရာအမြအတန်းဝေမေတ္တာပို့သခြင်းပြုလုပ်ကြမှာဖြစ်ပါတယ်ဗျာဟုတ်ကဲ့ဒီကစားဆင်းလာဖို့ဒီလိုရှောက်ချောင်းပြီးဒါတော့ဒါတော့ဆင်းရတာဗျာဘုရားရေကြောက်တော်မူလာကြသောဘုရားတော်တန်ခါရာရှင်သူမြတ်တို့ဗျာအမေဒီပြားနိုင်ငံအတွင်းမှာမကြသေးမီအချိန်ကာလအတွင်းမှာကြာဖုံးတော်သောအမေရိကန်သံအမတ်ကြီးခေါင်းရသုတ္တိဘုံဘွားတို့ရောက်ရှိနေနိုင်ရန်ရည်တော်၍ကြီးရယ်၍မေတ္တာတုတ်တရားမောတတသံဃာရွတ်ဖို့ဒီမိတ္တတုတ်တရားချင်းမြေပေးတော်မူပါရန်ရူဒီဘော်လျောက်ထားပါဗျာ။ဩဘေဘာဘေဘာဝါဒောနာရာဒောသမာရမုဒေဘာခလေကျောင်းဝင်ရအောင်နော်။လုံးနဲ့လုံးလိုက်တာပြပြီးတော့ကိုကြီးနေပါတယ်ဒါကဘာလို့လဲဆိုတော့ရှောက်ခတ်တော့လိုက်ရှောက်ခတ်ရှောက်ခတ်တော့ပါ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 အဲ့ဒီပန်းပန်းလေးပေးကြလို့ပဲတန်ရုံးရာတိနေပြီတိနေပြီအဲ့တော့လာဖို့ရလာဖို့တူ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 ကျန်တယ်ဘာလို့ကျန်တယ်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 ကျန